ပရိသတ်များလုံးမဲမင်္ဂလာပါရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့တောင်အောက်ကလာတွင်တက္ကစီတစ်စီးကိုစစ်ကားဖြင့်တိုက်ပြီးကားပေါ်ပါလူငယ်သုံးဦးကိုစစ်တပ်ကရိုက်နှက်ဖမ်းဆီးတယ်ဆိုတဲ့သတင်းဆန်းချောင်းတွင်ဆရာနာရှင်စန့်ကျင်တဲ့ဘိတ်အပီးတွင်ပြည်သူများဖမ်းဆီးခံရတယ်ဆိုတဲ့သတင်းဒေါက်တာဇော်မြင့်မောင်ထိုင်းတွင်ဆေးကုသမှုကို NLD ရန်ပုံငွေမှအကုန်ကျခံသုံးဆွဲခြင်းသာဖြစ်တယ်လို့ဇနီးဖြစ်သူထွက်ဆိုတဲ့ဆိုတဲ့သတင်းနဲ့အတူနောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားပါမယ်ရန်ကုန်တိုင်းတောင်ကလာပမြို့နယ်မြင်သာ31ကားဂိတ်အနီးတွင်ဧပြီလ20ရက်နေ့ညနေ4နာရီခွဲဝန်းကျင်အချိန်တက္ကစီတစ်စီးကိုစစ်ကားဖြင့်တိုက်ပြီးကားပေါ်ပါလူငယ်3ဦးကိုစစ်တပ်ကရိုက်နှက်ဖမ်းဆီးသွားကြောင်းမျက်မြင်တွေ့ရှိသူများကပြောပါရယ်အခုညနေ4နာရီခွဲလောက်ကမြင်သာ31ကားဂိတ်မှတ်တိုင်မှာလူငယ်3ယောက်ဖမ်းခံလိုက်ရတယ်တက္ကစီကားပေါ်တက်ပြေးတဲ့အချိန်ကားချင်းတိုက်ပြီးဖမ်းလိုက်တာမိသွားတယ်မင်းကလေး2ယောက်ယောက်ျားလေး1ယောက်3ဦးတော့ဖမ်းခံရတာတွေ့ရလို့မျက်မြင်တွေ့ရှိရသူတဦးကပြောပါရယ်ရန်ကုန်ကင်းထောက်အဖွဲ့ကလည်းလူငယ်သုံးဦးတောင်အောက်ကလာမြင်သာမှတ်တိုင်တွင်ကားချင်းတိုက်၍ဖမ်းဆီးခံရကြောင်းကိုအတည်ပြုပြီးစစ်သား6ဦးကဖမ်းဆီးသွားခြင်းဖြစ်တယ်လို့အတည်ပြုပါရယ်။စမ်းချောင်းပင်မတပိတ်စစ်ကြောင်းကမူဧပြီလ20ရက်နေ့ညနေပိုင်းတပိတ်ရဲဘော်များပါဝင်သောတပိတ်ပွဲပြုလုပ်နေတဲ့နေရာကိုစစ်တပ်ကကားဖြင့်တိုက်ပြီးပိတ်ဆို့ဖမ်းဆီးမှုများလုပ်ခဲ့ကြောင်းစမ်းချောင်းပင်မတပိတ်စစ်ကြောင်းရဲဘော်များအားလုံးနဲ့အခြားအဖွဲ့မှရဲဘော်များအားလုံးဘေးကင်းလုံခြုံသောနေရာတွင်ရောက်ရှိနေပြီဖြစ်ကြောင်းလမ်းပေါ်တွင်တွေ့သောတပိတ်နှင့်ပတ်သက်ခြင်းမရှိသောပြည်သူများကိုစစ်တပ်ကဖမ်းဆီးလျက်ရှိကြောင်းယနေ့ညနေပိုင်းတွင်ကြေညာချက်ထုတ်ပြန်ပါသည်မန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ထိုင်းနိုင်ငံတွင်ဆေးသွားရကုသစဉ်မြို့သူစည်းကမှငွေလက်ခံရယူခြင်းမျိုးမရှိဘဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ရန်ပုံငွေမှအကုန်ကျခံသုံးဆွဲခဲ့ခြင်းသာဖြစ်ကြောင်းဇနီးဖြစ်သူဒေါက်တာဒေါ်ယူယူမေကထွက်ဆိုခဲ့တယ်လို့အိုးဘိုအကျဉ်းထောင်တွင်သတင်းအရင်းမြစ်ကပြောပါရယ်ဧပြီလ19ရက်နေ့ကဝန်ကြီးချုပ်အားဆွဆဲထားသောအဂတိအမှုသုံးမှုဖြစ်သည့်ရာကြီးမှုအမှတ်6ခွန်နဲ့8အမှုတို့အတွက်မန္တလေးအိုးဘိုအကျဉ်းထောင်တွင်တည်ထံတရားရုံးတွင်ရုံးထုတ်ခဲ့ခြင်းဖြစ်ပါသည်။ယင်းနှင့်ရုံးထုတ်စစ်ဆေးမှုတွင်ဒေါက်တာဇော်မြင့်မောင်၏ဇနီးဖြစ်သူဒေါက်တာဒေါ်ယူယူမေနှင့်ဦးကျော်စွာဦးဆိုသူတို့ခံပြတတ်သည့်အဖြစ်လာရောက်ထွက်ဆိုခဲ့ကြပါသည်။ဒေါက်တာဇော်မြင့်မောင်ထိုင်းမှဆေးကုတဲ့အချိန်မှာမောင်ဝိတ်စီကယူတယ်၊ဦးရဲမြင့်စီကယူတယ်ဆိုတဲ့ဆွဆဲမှုမှာဘသူစီကမှမယူဘူးတဲ့။ဒေါက်တာဇော်မြင့်မောင်ဆေးရုံတက်တဲ့အခါမှာထိုင်းကိုဒေါအောင်ဆန်းစုကြည်လိုက်လာပြီးတော့ကုန်ကြခံပြီးကုပေးခဲ့တာဒါကဒေါက်တာဇော်မြင့်မောင်တယောက်တည်းတင်မဟုတ်ဘူး NLD မှာကျန်းမာရေးချို့တဲ့သူတွေမှန်သမျှစီးပွားရေးလူမှုရေးပညာရေးတွေအတွက် NLD ရန်ပုံငွေတွေကနေအကုန်ကြခံပေးတာမျိုးဆိုပြီးထွက်ဆိုသွားတာပါလို့သတင်းအရင်းအမြစ်ကရှင်းပြပါတယ်ရင်းအမှုသုံးမှုနဲ့ပတ်သက်၍နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကဦးဝင်းထိန်တို့တက်တွေထွက်ဆိုရန်ရှိနေတယ်လို့ဆိုပါတယ်စစ်ကောင်စီကဦးဝင်းထိန်တက်တွေလာရောက်ထွက်ဆိုရန်ခွင့်ပြုထားပြီးဖြစ်တော့လေဒေါအောင်ဆန်းစုကြည်အနေဖြင့်မိတို့ထွက်ဆိုရမည်ကိုမသိရှိရသေးဘူးလို့ဆိုပါတယ်ဧပြီလ29ရက်နေ့တောက်ကြနေ့မှာဦးဝင်းထိန်ကိုစစ်ဖို့ရှိတယ်စစ်တာတော့စစ်မှာပါဘလို့စစ်မယ်ဆိုတာမသိသေးဘူးအခုအချိန်ထိတော့သူတို့နှစ်ယောက်ကိုတက်တွေထွက်ဆိုခွင့်ဘလို့လုပ်မလဲဆိုတာမသိရသေးပါဘူးလို့ဆိုပါတယ်ရင်အဂတိအမှုသုံးမှုအတွက်ဝန်ကြီးချုပ်ကအပြစ်မရှိကြောင်းညင်းဆိုထားခဲ့သလိုစီးပွားရေးလုပ်ငန်းရှင်မာဝိတ်ကလည်းမိမိဆန္ဒဖြင့်ပေးအပ်လူဒန်းချင်းဖြစ်ကြောင်းယုံချင်းတစ်ခုတွင်ထွက်ဆိုထားပါသည်အသက်80အရွယ်သွေးကင်ဆာဝေဒနာခံစားနေရသောဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်သည်လက်ရှိတွင်အဂတိအမှု၅မှုမဲမတမာမှုဖြင့်ဆွဆဲထားသောအမှု၂မှုစုစုပေါင်းအမှု9မှုဖြင့်ဆက်လက်တရားရင်ဆိုင်နေရပါသည်ရန်ကုန်တောင်ပိုင်းခရိုင်မြို့နယ်များတွင်စစ်ကောင်စီကအင်အားသုံးဖိနှိပ်ကပိတ်ဆို့ရှာဖွေမှုများလှုံ့ဆော်လာနိုင်၍ပြည်သူများပုံမော်သတိရှိကြရန်ခရမ်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရမ်း PDF ကောင်ဆောင်ကိုမီးဘွားကသတိပေးပါသည်။တန်လျင်ကြောက်တန်းခရမ်းသုံးခွမြို့နယ်များတွင်စစ်ကောင်စီတပ်ဖွဲ့ကနေမြေစိုးမိုးနိုင်ရန်ပြင်ဆင်နေခြင်းဖြစ်တယ်လို့ဆိုပါသည်။စစ်ကောင်စီတပ်ကအခုဆိုခရမ်းကိုအင်အားနဲ့ပိတ်ဆို့နေပါပြီ။အကြောက်တရားနဲ့အုပ်ချုပ်မယ်။ရုံးမာမှုတွေနဲ့ချိန်ချောက်မယ်။စစ်ကောင်စီရဲ့လမ်းစဉ်အတိုင်းလုပ်မှာပဲလေ။တည်ပြီးသားပုံစံတွေဖြစ်တဲ့အတွက်ကျွန်တော်တို့အများကြီးပြင်ဆင်နေပါတယ်။လူဝင်အားလက်နက်အင်အားခဲယမ်းအင်အားကျွန်တော်တို့ဖြည့်နေပါပြီ။တိုင်းရင်းသားလက်နက်ကင်တွေရဲ့အရှိန်ကိုကြည့်ပြီးကစားရမှာပါလို့ကရမ်း PDF ကောင်ဆောင်ကိုမီးဘွားကပြောပါတယ်။ပြီးခဲ့သည့်ကြံကာလအတွင်းခရမ်းနဲ့တက္ကလကြားရှိဇွဲတွန်စစ်ဆေးရေးဂိတ်ကိုဒေသခံကာကွယ်ရေးပူးပေါင်းတပ်များတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်10ဦးထပ်မံတေဆုံးခဲ့မှုအပါအဝင်စစ်ကောင်စီလုပ်ငန်းဖြစ်သည့်မိုင်းတဲတာဝါတိုင်များဖျက်ဆီးခံရမှုသတင်းပေးဒလန်များရှင်းလင်းခံရမှုများအဆိုပါမြို့နယ်များအတွင်ဇက်တိုက်ဖြစ်ပေါ်ခဲ့ပါသည်။ထို့ကြောင့်စစ်ကောင်စီတပ်ကတန်လျင်မြို့နယ်အတွင်းနဲ့ဆက်ဆက်မြို့နယ်များတွင်တိုက်ခိုက်မှုများဖြစ်ပွားပါကတန်လျင်ဘက်သို့သွားလာနိုင်တဲ့ဇာတ်နှစင်ကိုဖျက်တမ်းခွင့်မပြုဘဲပိတ်ဆို့ဆစ်ဆေးမှုများပြုလုပ်လေရှိပါသည်။
ရန်ကုန်မြို့မှာတန်လျင်ဘက်ကိုတန်လျင်တံတားအသုံးပြု၍တော်လကောင်းဒဂုံစိတ်ကမ်းမြို့နယ်ရှိကလဝဲတံတားကိုအသုံးပြု၍တော်လကောင်းသွားလာနိုင်ပြီးထိုမှတဆင့်ကြောက်တန်းမြို့နယ်သုံးခွာမြို့နယ်နဲ့ခရမ်းမြို့နယ်များသို့ဆက်လက်သွားလာနိုင်ပါတယ်တံတားတွေပိတ်တာကြောင့်ပြည်သူတွေအခက်ခဲဖြစ်တယ်အဓိကကပြည်သူတွေနဲ့ကာကွယ်ရေးအဖွဲ့တွေကိုရန်တိုက်ပေးတာအဲ့ဒါကစစ်ကောင်စီရဲ့ view ဟာပဲအဲ့လိုလုပ်ရက်တွေကိုကျွန်တော်တို့ခံယူချက်ယုံကြည်ချက်နဲ့ပဲဖြတ်တန်းရမယ်စစ်ကောင်စီရဲ့ယုံမှားမှုတွေကိုပြည်သူတွေသိပြီးသားပါအဲ့ဒါကိုငုံခံကြမယ်ဆိုရင်နောင်ဘက်တော့မှနလန်ထူမှာမဟုတ်တော့ဘူးတည်င်းအမားတွေကိုလည်းတတိထားဖြန့်ဝေကြဖို့လိုတယ်လို့ကိုမီးဘွားကဆိုပါတယ်ပြီးခဲ့သည့်ဧပြီလ18ရက်နေ့ကလည်းတန်လျင်မြို့နယ်တွင်စစ်ကောင်စီတရင်ပေးဒလန်ဆိုသူအသက်ခံရပြီးနောက်စစ်ကောင်စီတပ်ကတရားနှစင်းကိုပိတ်ဆို့ကစစ်ဆေးရှာဖွေမှုများပြုလုပ်ခဲ့ပါသည်။ထို့အတွက်တန်လျင်တရားနှင့်တန်လျင်မြို့နယ်အတွင်းရင်ကျောပိတ်ဆို့မှုများနိုင်ပေါင်းများစွာဖြစ်ပွားခဲ့ကပြည်သူများသွားလာရေးအခက်အခဲတချို့ကြုံတွေ့ခဲ့ရပါသည်။စီရေးကအင်းရှိတကားလာခောက်နေပြီးပြင်ဆင်စရာရှိတာပြင်ဆင်ထားကြဖို့စီရေးအသည့်စီရေးတတိတွေရှိဖို့လိုပြီးမိမိတို့နိုင်ရာကနေပူပေါင်းပါဝင်ပေးကြပါလို့ပြောချင်တယ်။စိတ်မပြတ်နဲ့ရှေ့ဆက်မယ်၊သွေးမပြတ်နဲ့ရှေ့ဆက်မယ်။မီးပွားတွေစုပြီးမီးဟုံဟုံတောက်ကြပြီးဖက်ဒရယ်ဒီမိုကရေစီပန်းနိုင်ကိုအတူလှမ်းကင်ကြပါမယ်လို့ကိုမီးပွားကပြောပါတယ်။တောင်ပိုင်းခရိုင်အတွင်းရှိမြို့နယ်များအတွင်းခရမ်းမြို့နယ်သည်ပြည်သူပူပေါင်းပါဝင်မှုအားကောင်းပြီးတုံးခွကြောက်တန်းနဲ့တန်လျင်မြို့နယ်ပြည်သူများယခုထက်ပိုပြီးပူပေါင်းပါဝင်စေလိုတယ်လို့၎င်းကပြောဆိုပါတယ်။မြို့နယ်ခြေဆိုင်ပြည်သူကာကွယ်ရေးတပ်ဖွဲ့အများကြီးတိုက်ခိုက်မှုကြောင့်ရန်ကုန်တောင်ပိုင်းခရိုင်တွင်စစ်ကောင်စီတပ်ဖွဲ့ဝင်များအထိနာလျက်ရှိပြီးဒကြံကာလပြီးဆုံးသည့်နောက်ရန်ကုန်တောင်ပိုင်းခရိုင်တစ်ခုလုံးကိုစစ်အုပ်ချုပ်ရေးကြေညာခဲ့ပါသည်။ထို့သောကြေညာအပြီးစစ်ကောင်စီကနေမြေရှင်းလင်းခြင်းတောင်းနှင်းရှာဖွေခြင်းများပြုလုပ်မယ်လို့သတင်းထွက်ပေါ်နေသည့်အတွက်ပြည်သူများသတိဝိရိယရှိကြရန်နှင့်ကြိုတင်ပြင်ဆင်ထားကြရန်ဒေသတွင်သတင်းချန်နယ်များကအသိပေးရေးသားထားမှုများရှိနေပါသည်။မန္တလေးတိုင်းသပိတ်ကျင်းမြို့နယ်ချောင်းကြီးကျေးရွာအုပ်စုကြောက်ဖြူကျေးရွာ NLD ပါတီရက်ကြီးဥက္ကဋ္ဌဦးတင်ကျော်ဝင်းဤနေရင်ကိုစစ်ကောင်စီတပ်ကဧပြီလ18ရက်ည17နာရီဝန်းကျင်တွင်ဖျက်ဆီးသွားကြောင်းဒေသခံများထံမှသိရပါသည်။ည10နာရီလောက်မှဆိုင်ကယ်3စီးနှင့်ရက်ကွက်ထွဲကိုတနက်5ချက်လောက်ဖောက်ဝင်လာပြီးအိမ်ကိုဖျက်ဆီးနေတဲ့အတန်တွေကြားရတော့တာပဲ။ခဏနေတော့စစ်ကား3စီးနဲ့စစ်ကောင်စီခန့်အုပ်ကြီးဒေါ်စန်းယူခိုင်တို့ရောက်လာကြတယ်လို့ဖြစ်စဉ်နဲ့ပတ်သက်၍ဒေသခံတဦးကရှင်းပြပါဗျ။ဆရာနာသိမ်းပြီးနောက်ပိုင်းပုံမှန်905ကကြီးဖြင့်ဖမ်းဝရမ်းထုတ်ခံခဲ့ရ၍ NLD ရဲ့ကြီးဥက္ကဋ္ဌအပါအဝင်မိသားစုဝင်များတင်းရှောင်နေရသောကြောင့်လာရောက်ဖျက်ဆီးစဉ်အိမ်၌လူမရှိသဖြင့်ဖျက်ဆီးခံရခြင်းမရှိကြောင်းဆိုပါတယ်။ရင်အိမ်ကို PDF များဖျက်ဆီးခဲ့ကြောင်းစစ်ကောင်စီခန့်ရွာအုပ်ချုပ်ရေးမှူးဒေါ်စန်းယူခိုင်ကရွာအတွင်းဝါဒဖြန့်ပြောဆိုနေကြောင်းဒေသခံကဆိုပါတယ်။တပိတ်ချင်းမြို့နယ်အတွင်း NLD ပါတီဝင်တဦးဤနေအိမ်ဖျက်ဆီးခံရမှုသည်ပထမဆုံးဖြစ်ကြောင်းလည်းသိရှိရပါတယ်။